ကိုယ်တော်ဘူးပဲပဲတရားပါနဲ့တွင်နေရာရာကိုလာစင်မဲတန်ရာရင်းနဲ့အသက်မဆက်လို့ဒိုရီပြောစရာတွေရေးပြီးချင်းကျေအောင်လေးလင်းစင်မဲမင်းတွန်းလာခဲ့ကဘာတစ်ချမ်းနဲ့တန်ရုံးစင်းနေဘလောက်ထိမြဲနိုင်မလဲစောင့်ကြည့်ဆွဲခေါ်ကသွားခြင်းသေးတယ်နှစ်ယောက်မရှိသစ္စာထားဖို့အသေးပေါ်မှာတရားခင်ပေးတဲ့ရှောက်ကြည့်တနေ့မှတွေ့မှအဝေးကပြေးလာမင်းမျက်နှာနဲ့နေစီပွင့်နေခြင်းပြန်ထမယ်ဖျားခင်ရှေ့မှာအေးပါကလေးရစိတ်ချပေးပါရက်စစိမ့်ငါခြင်းမြဝေးကလက်ထထိန်ညခြင်းငါရှေ့မှာချနာနဲ့ရပလက်ချားမှာနောက်ထပ်ရပလက်ချောင်းပြီးလောကကြီးကိုမောင်းတက်ပြီးမှမင်းလက်တွဲကရှောက်ချင်ငါကမြေကြီးဖြစ်မယ်ဆိုရင်မင်းရဲ့အချက်ကကောင်းငင်ငါကကြပြာကစာသားဖြစ်ရင်မင်းရဲ့အချက်ကကောင်းစင် ဘယ်ပဲတရားပါနဲ့တွင်နေရာရာကိုလာစင်မဲတန်ရာရင်းနဲ့အသက်မဆက်လို့